မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြမပြည်သူများအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါရစေ။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲအထိလိုင်းတိုမီတာ16မီတာစက္ကန့်တသမ3မဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်ပါပြီ။မင်္ဂလာညချမ်းပါခင်ဗျာဇူလိုင်လ28ရက်နေ့ကြာသားပတေးညမြစည်းမရေဒီယိုရဲ့သတင်းတွေကိုစတင်အသံလွှင့်နေပါပြီမြန်မာနိုင်ငံသူနိုင်ငံသားတွေဘေးကင်းလုံခြုံပြီးစိတ်ရှမ်းသာကိုကျန်းမာစွာဖြတ်သန်းနိုင်ကြပါစေလို့မြစည်းမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ကျွန်တော်ကနောင်နောင်ပါဒီနေ့ညရဲ့သတင်းတွေထဲမှာတော့တိုက်ပေါ်ကခုံချတေဆုံးခဲ့ရတဲ့44လမ်းဖြစ်စဉ်မှာတဲ့ဒင်းပဲဆိုတဲ့အုပ်ချုပ်ရမှုတနက်နက်ပြစ်သက်ခံရပါတယ်။ဒဝေမြို့မှာရဲစခန်းမှုကိုစစ်ကောင်စီတပ်ကဖမ်းဆီးသွားတယ်ဆိုတဲ့ပြည်တွင်းသတင်းတွေကိုနားဆင်ရမှာပါ။ဒါအပြင်နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေတင်ဆောင်ပအစီအစဉ်တွေကိုနားဆင်ရမှာပါ။အဲ့ဒီနောက်မှာတော့တိုင်းရင်းသားတွေရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုလည်းနားဆင်ကြရဖို့ရှိပါတယ်ခင်ဗျာ။အခုတော့ထိတ်တန့်ရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီတပ်ကဝင်စီးပြီးအသက်ဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့တဲ့တိုက်ပေါ်ကခုံချခဲ့တဲ့ဖြစ်စဉ်မှာတာဝန်ရှိသူတဦးဖြစ်တဲ့အုပ်ချုပ်ရမှုဦးတန်းဝင်းကိုဇူလိုင်လ28ရက်နေ့နေ့လယ်ပိုင်းကတနက်နဲ့အနီးကပ်ပစ်တက်လိုက်တယ်လို့မြို့ပြပြောကြားတပ်ဖွဲ့တစ်ခုကပြောပါတယ်။ဘော်တထောင်မြို့နယ်42လမ်းမှာနေထိုင်တဲ့အုပ်ချုပ်ရမှုဦးတန်းဝင်းခေါ်ဘော်ဘီကိုနေ့လယ်12နာရီဝန်းကျင်မှာအင်းရမျိုးပြပျောက်ကြားတပ်ဖွဲ့နဲ့အတူတခြားပျောက်ကြားတပ်ဖွဲ့တစ်ခုကပူးပေါင်းပြီးတနက်နဲ့သုံးချက်ပစ်ခတ်ခဲ့ရာနေရာမှာပဲပွေးရှင်ပြီးသေဆုံးသွားတာဖြစ်ပါတယ်။ပြီးကြတဲ့2021ခုနှစ်ဩဂတ်လ10ရက်နေ့က44လမ်းအောက်ဘလောက်တိုက်အမှတ်38မှာအကြမ်းဖက်စစ်တပ်ကဝင်ရောက်စီးနှင်ရာမှာအမျိုးသမီး2ဦးအပါအဝင်ဆရာနာသိမ်းမှုကိုစန့်ကျင်သူ5ဦးတိုက်လေးလွာကခုံချပြီးအနည်းဆုံး2ဦးပွေးရှင်းပြီးသေဆုံးကကြံဒဏ်ရာရသူတွေကတော့ပြင်းထန်စွာရိုက်နှက်ဖမ်းဆီးခံခဲ့ကြရတာပါလူအများရဲ့စိတ်နှလုံးကြေကွဲစရာဖြစ်စေခဲ့တဲ့အဲ့ဒီဖြစ်ရမှာအဓိကသတင်းပေးဟာဘော်ဘီဖြစ်တဲ့တော့ရန်ကုန်မြို့ပြပျောက်ကြားတွေကပြောပါတယ်ကိုဝင်နဲ့အမျိုးသမီး2ဦးအပါအဝင်တေလူမျိုးမျိုးဒဏ်ရာရထားသူတွေကိုအာဏာသိမ်းစစ်တပ်ကသနတ်ဒင်တွေနဲ့ရိုက်နှက်ကစစ်ဖက်တွေနဲ့ကန်ကြောက်တာတွေကိုလုပ်ပြီးမှမင်္ဂလာဒုံစစ်ဆေးရုံကိုခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်ကကိုဝင်နှစ်လရှိတဲ့မပိုးကြော့ကြော့ခန်းကိုစစ်ကြော်ရဲမှစစ်စုံထောက်တွေကရိုင်းနှက်ခဲ့ပြီးထောင်ဆေးရုံတွေမှာလည်းကိုဝင်ကိုကျမ်းမာရေးစောက်ရှောက်မှုမပေဘူးလို့စစ်ကြော်ရဲနဲ့အချင်းထောင်တွေကလွတ်မြောက်လာသူတွေကပြောပါတယ်အဲ့ဒီလိုအခင်းဖြစ်ပွားမှုအပြီးမှာအုပ်ချုပ်ရေးမှုဘော်ဘီကလည်းထွက်ပြေးတိမ်းရှောင်နေခဲ့ရာမကြသေးခင်ကမှနေအိမ်ကိုပြန်လေရောက်လာတာဖြစ်ပါတယ်သူပြန်ရောက်လာတော့တာဝန်သည့်ပြည်သူတွေတည်င်းပေးတော့ခြေရာခံပြီးအပြတ်ရှင်းလိုက်တာပါလို့ယောက်ျားတပ်ဖွဲ့ဝင်တူကမြစီမကိုပြောပါတယ်44လမ်းဖြစ်စဉ်ကအချိန်တစ်နှစ်လောက်ကြာပြီဆိုပေမဲ့ကျွန်တော်တို့အသေးသေးမှာဆွဲဆွဲမြင်းမြင်းအမှတ်ရနေစေပါအဲ့ဒီတုန်းကသတင်းပဲဒလန်နဲ့ဖန်းစီတာမှာပါဝင်ခဲ့သူတွေအမိန်ပေးခဲ့သူတွေတိုင်းကိုအမှတ်ရနေပါတယ်လို့ယောက်ျားတပ်ဖွဲ့ကပြောပါတယ်ခင်ဗျာဒဝေဘက်သတင်းနဲ့ဆက်ချင်ပါတယ်တင်းလိုက်တိုင်းဒဝေမြို့အခုရက်ပိုင်းတွင်မြို့မရဲစခန်းမှဒူရဲမှုစုနိုင်တဲ့ CDM ရဲတပ်သားအပါအဝင်အမျိုးသား73ဦးကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တယ်လို့စခန်းနဲ့နှိစက်သူတွေကပြောပါတယ်။ PDF တွေကိုအားပေးထောက်ပံ့မှုလူကုန်ကူးမှုအာဂရီမှုဆွဆွဲချက်တွေနဲ့မြို့မရဲစခန်းကိုဇူလိုင်လ18ရက်နေ့မှာစစ်ကောင်စီတပ်တွေကရဲစခန်းကိုဝင်ရောက်စီးနင်းပြီးဖမ်းဆီးသွားတယ်လို့ဆိုပါတယ်။ဒါပြင်ဇူလိုင်လ24ရက်နေ့ကနေ28ရက်နေ့ညနေပိုင်းထိစစ်ကောင်စီလက်အောက်ခံဆရာဖားနဲ့ရဲတပ်ဖွဲ့ဝင်တွေကမြို့ပေါ်ရက်ွက်တွေကနေရာတီးတီးမှာအမျိုးသား73ဦးခန့်ကိုထပ်မံဖမ်းဆီးခဲ့တယ်လို့သိရပါတယ်။လက်ရှိမှာစစ်ကောင်စီတပ်တွေရဲ့ဖမ်းဆီးခံထားတဲ့ဥယျာဉ်ဟာမြေပြင်ယခုစည်ရင်းထက်ပိုပြီးများနေနိုင်ပြီးပြန်လွတ်လာသူမှလည်းအနည်းငယ်သာရှိတယ်လို့ဒေသခံသတင်းရင်းမြစ်တွေကဆိုပါတယ်။အခုဖမ်းဆီးခံထားတဲ့မြို့မှာရဲစခန်းမှဒူရဲမှုစိုးနိုင်ပါဝင်ဒေသခံ73ဦးရဲ့နောက်ဆက်တွဲအခြေအနေကိုတော့မြစီမကတီးကြားအတိပြုနိုင်ခြင်းမရှိသေးပါဘူးခင်ဗျာ။
အခုဖမ်းဆီးခံရသူတွေဟာအကြောင်းပြချက်ခိုင်ခိုင်လုံလုံမရှိဘဲစစ်ကောင်စီတပ်ကဆွဆွဲချက်အမျိုးမျိုးခေါင်းစဉ်တပ်ကဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းမိသားစုနဲ့နှီးစပ်သူတွေကပြောပါတယ်အလားတူဘေးမြုံမှာလည်းဖမ်းဆီးခံရသူအများပြားရှိနေပြီးအချို့မှာစစ်ကြောရေးမှအပြင်းထန်ရိုက်နှက်စစ်ဆေးခံနေရကြောင်းလည်းသိရပါတယ်ကရှင်ပြည်နယ်ဝိုင်းမော်မြို့ဝူရန်ကျေးရွာမှာအရှေ့ဆိုင်စခန်းချထားတဲ့လီစုဌာနပြည်သူစစ်စခန်းကိုဇူလိုင်လ28ရက်နေ့မနက်ပိုင်းမှာKIA တိုင်ရင်တုံးကလာရောက်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လီစုဌာနပြည်သူစစ်တပ်စခန်းကိုဇူလိုင်လ28ရက်နေ့မနက်2နာရီကကရှင်လွတ်မြောက်ရေးတပ်မတော် KIA တပ်ဖွဲ့ကလာရောက်ပစ်ခတ်ပြီးတိုက်ပွဲက1နာရီလောက်ကြာမြင့်ခဲ့တာပါ။လက်နက်ကြီးလက်နက်ငယ်တန်တွေကိုပါကြားခဲ့ရတယ်လို့ဝူရန်ကျေးရွာသားတဦးကပြောပါတယ်။အဲ့ဒီလိုကျေးရွာအတွင်မှမနက်အစောပိုင်းတိုက်ပွဲကရုတ်တရက်ထားဖြစ်လာတာကြောင့်တိုက်ပွဲဖြစ်ပွားရာအနီးနေအိမ်တချို့ကိုထိခိုက်မှုရှိပေမဲ့အသေးစိတ်ကိုမသိရသေးပါဘူး။အဲ့ဒီလီစုဌာနပြည်သူစစ်စခန်းအတွင်းကို KIA တိုက်ရင်3ကလက်နက်ကြီးဘုံးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်စခန်းအတွင်းမှာထိခိုက်မှုရှိနိုင်တယ်လို့ဒေသခံတွေကပြောပေမဲ့မြစည်းမကဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။အဲ့ဒီလိုပြည်သူစစ်စခန်းတိုက်ခိုက်ခံရပြီးနောက်လက်ရှိအချိန်မှာမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကဝိုင်းမော်မြို့ကိုစစ်ကောင်စီတပ်သားတွေကိုထမ်းမှန်အင်အားဖြင့်ပို့ဆောင်ခဲ့ပြီးပြည်သူစစ်စခန်းအတွင်းမှာလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေအများအပြားရောက်နေတယ်လို့မျက်မြင်ဒေသခံတွေကပြောပါတယ်။ဝိုင်းမော်မြို့နဲ့ KIA တပ်ရင်းသုံးနေမြေနန်းစော်ကျေးရွာဘက်ကိုဇူလိုင်လ10ရက်နေ့မနက်ပိုင်းကစပြီးအာဏာသိမ်းစစ်တပ်ပြည်သူစစ်ပူးပေါင်းတပ်တို့ကစစ်ရဲလှုပ်ရှားလာနေတဲ့အတွက်ကချင်းလွတ်လပ်ရေးတပ်မတော် KIA တို့အကြားတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်ခင်ဗျာ။အဝေးတိုင်းဒေသကြီးရေကျူးမြို့နယ်ကြောက်လေကားကျေးရွာနီး GDC နီးပညာကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုစိုင်းငယ်တူပေါက်မိုင်းနဲ့တိုက်ခိုက်ခဲ့ရာ3သေဆုံးခဲ့ကြောင်းရေကျူး PDF ကတရားဝင်ထုတ်ပြန်ထားပါတယ်။အဲဒီတိုက်ခိုက်မှုကိုဇွန်လ28ရက်နေ့မွန်လွဲပိုင်းမှာပြုလုပ်ခဲ့တာဖြစ်ပါတယ်။ဒေသကာကွယ်ပူးပေါင်းတပ်ဖွဲ့တွေကမိုင်းများတပ်ဆင်ထားတဲ့စိုင်းငယ်တစည်းကို GDC ကျောင်းနဲ့ guide တရားအကွာမှာရပ်ထားတဲ့နိုင်ပိုင်းအတွင်းမှာပဲစစ်ကောင်စီတပ်ဖွဲ့ဝင်တို့ကဆိုင်ငယ်ကိုဂိတ်သေးကိုတွန်းပြီးတဲ့နောက်ဆိုင်ငယ်တူပေါက်လှုပ်ခတ်သွားတာနဲ့ပောက်ကွဲသွားတာဖြစ်ပါတယ်။အဲဒီမိုင်းကဆိုင်ငယ်တူပေါက်ကိုလှုပ်လိုက်တာနဲ့ထခွဲအောင်စီစဉ်ထားတဲ့မိုင်းဖြစ်တယ်လို့ရေဂျိုပီဒီအက်ကပြောပါတယ်။အဲဒီမိုင်းပောက်ကွဲမှုကြောင့်ဆိုင်ငယ်တွန်းသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်ဟာနေရာမှာပဲပွဲချင်းပြီးထေသွားပါတယ်။နောက်ထပ်5ဦးကလည်းထိခိုက်ဒဏ်ရာရရှိသွားပြီး2ဦးမှထပ်မံသေဆုံးသွားကြောင်းရေဂျိုပီဒီအက်ကပြောထားပါတယ်။အဲ့တိုက်ခိုက်မှုကိုရေဂျိုပီဒီအက်အပါအဝင်မဟာမိတ်လေးဖွဲ့ကပူးပေါင်းလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ဒါပြင်စစ်ကောင်စီရဲ့ကြိုးပေးတပ်ဖြတ်ခံခဲ့ရတဲ့နိုင်ငံရေးသမား၄ဦးအတွက်လက်တော့ပြန်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းလည်းဒေသကာကွယ်တပ်ဖွဲ့တွေကပြောကြားထားပါတယ်။ဒီမိုကရေစီအရေးလှုပ်ရှားသူ၄ဦးကိုအာဏာသိမ်းစစ်ကောင်စီစစ်တပ်ကကြိုးပေးစီရင်မှုအပေါ်တရုတ်နဲ့ရုရှားအပါအဝင်ကုလလုံခြုံရေးကောင်စီကပြင်းပြင်းထန်ထန်ရှုတ်ရှာတယ်လို့သတင်းထုတ်ပြန်ပါတယ်။အရင်လုံချုံရဲ့အစည်းအဝေးတွေမှာမြန်မာအရေးနဲ့ပတ်သက်ပြီးကန့်ကွက်မှုတွေရှိခဲ့ပေမဲ့တရုတ်နဲ့ရုရှားနိုင်ငံကလည်းအဲ့ဒီထုတ်ပြန်ချက်အပေါ်ကန့်ကွက်ခဲ့တာမရှိပါဘူး။လွှတ်တော်ကိုစလေဟောင်းဥဖြိုးစရာသောဝါရင်နိုင်ငံရဲ့သမဥဂျင်မီနဲ့ကိုအောင်သူရဇော်ကိုလှမျိုးအောင်တို့ကိုအာဏာသိမ်းစစ်တပ်ကတည်တံစီရင်ခဲ့ကြောင်းထုတ်ပြန်မှုအပေါ်ကုလသမဂ္ဂလုံချုံရဲ့ကောင်စီအနေနဲ့ပြင်းပြင်းထန်ထန်ရှုတ်ချကြောင်းနိုင်ငံရဲ့တွဲဆုံဆွေးနွေးဖို့အမျိုးသားညညွတ်ရေးအကြမ်းဖက်မှုတွေရပ်တန့်ဖို့လူအခွင့်အရေးနဲ့အကူအညီပေးနိုင်ရေးတွေကိုလေးစားကြဖို့တောင်းဆိုကြောင်းဖမ်းဆီးခံထားရတဲ့ဒေါ်အောင်ဆန်းစုကြည်နဲ့ဥဝင်းမြေအပါအဝင်ဖမ်းဆီးခံထားရသူတွေအလုံးကိုပြန်လှုပ်ပေးဖို့တောင်းဆိုကြောင်းထုတ်ပြန်ချက်မှာရေးသားထားပါတယ်။ကုလလုံခြုံရေးကောင်စီကိုဗီတိုအာဏာရထားတဲ့အမေရိကန်၊တရုတ်၊ရုရှား၊ဗြိတိန်ပြင်သစ်အပါအဝင်အဖွဲ့ဝင်နိုင်ငံပေါင်း15နိုင်ငံနဲ့ဖွဲ့စည်းထားပြီးအဲ့ဒီကန့်ကွက်ရှုတ်ရှားမှုကိုတညီတညွတ်တည်းထုတ်ပြန်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ယာယီတိုင်းဟန်ကြီးကျွန်းမြို့မှာ85နှစ်မြောက်တပ်မတော်ရေနစ်ထိမ့်မတ်ဇကာရိုက်ကူးဖို့အတွက်ကျမ်းမတ်စစ်တပ်ကိုထောက်ခံတဲ့ရုပ်ရှင်သုဆောင်တွေရောက်ရှိနေတယ်လို့ဒေသခံတွေကပြောပါတယ်။သုဆောင်မေတ္တာဦးဆိုးမြတ်သူစာမုံရင်လက်စတဲ့သုဆောင်တွေဟာဇလန်လန်24ရက်နေ့ကနေစတင်မြစ်ကောင်စီရဲ့ဟန်ကြီးကျွန်းရေတပ်စခန်းကိုရောက်ရှိနေတာဖြစ်ပါတယ်။လက်ရှိမှာအေဒီယုတ်ဆောင်နေရာကျဲညွန်ရာတစ္ဆာအမည်ရှိတဲ့ဇကားကိုစတင်ရိုက်ကူးနေတာဖြစ်ကြောင်းစစ်ကောင်စီတပ်နဲ့နှီးဆက်သူတွေကပြောပါတယ်။အ
အဲရုပ်ရှင်တဲ့ဗီဒီယိုတုတ်ဆောင်တွေဟာလူခွင့်ရေးချိုးဖောက်မှုဆေးရဆူးမှုတွေကိုကျွလွန်နေတဲ့စစ်ကောင်စီနဲ့ပူးပေါင်းပြီး85နှစ်မြောက်တပ်မတော်ရင်းနှီးအထိမ်းအမှတ်ဇက်ကားပါဝင်တုတ်ဆောင်နေကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်တွင်းသတင်းလွှာတွေကိုနားဆင်ကြရဖို့ရှိပါသေးတယ်ပြည်ရင်တော့စီးပွားရေးသတင်းတွေသတင်းဆောင်ပါတွေနဲ့ BNI Radio အစီအစဉ်တွေကိုနားဆင်ကြရဖို့ရှိပါသေးတယ်အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုຫນွေဦးမောင်ကပြောပြပေးပါမယ်ခင်ဗျာဇူလိုင်လ28ရက်ဗုဒ္ဓနေ့ကဖိလစ်ပိုင်နိုင်ငံမြောက်ပိုင်းမှာ Richter scale 9ဝန်းကျင်ရှိငလျင်တစ်ခုလှုပ်ခတ်ခဲ့ရာအနည်းဆုံးလူ3ဦးသေဆုံးပြီးမြို့တော်မနီလာနဲ့ကီလိုမီတာ300အဝေးကအထက်မြေမျောစင်မှာတုံခါကအဆောက်အဦများပြိုလဲကျခဲ့ပါတယ်။ဗိုလ်ချက်တိမ်ပေမဲ့အင်အားပြင့်ထန်တဲ့အဆိုပါငလျင်ဟာတောင်ထူထက်ပြီးလူနေကျဲတဲ့အဘရာပြည်နယ်မှာမနက် 8:43 မိနစ်ကလှုပ်ခတ်သွားခဲ့တာဖြစ်တယ်လို့ American ဘူမိဗေဒလေ့လာရေးဌာနမှပြောကြားခဲ့ပါတယ်။အတိမ်ပိုင်းငလျင်များဟာဗိုလ်ချက်နဲ့ရှိုင်းသောငလျင်များထက်ပျက်စီးဆုံးရှုံးမှုပိုများလေရှိပါတယ်။ယင်းကြောင့်လူအများပြားထိခိုက်ဒဏ်ရာရပြီးမြေပြိုခြင်း၊ဖျားကြောင်းများပြိုကျခြင်းနဲ့အတူပျက်စီးမှုများပြတ်တောက်သွားခဲ့ပါတယ်။ငလျင်တန်းကိုအပြင်းထန်ဆုံးခံစားခဲ့ရတဲ့အဘရာပြည်နယ်မြို့တော်ဘင်ကူးမှာနိုင်ငံတစ်ခုပြိုကျတဲ့အတွက်အသက်23နှစ်အရွယ်အမျိုးသမီးတစ်ဦးသေဆုံးကြောင်းနဲ့ပြည်နယ်အတွင်းအနည်းဆုံးလူ62ဦးဒဏ်ရာရရှိခဲ့ကြောင်းရဲကဆိုပါတယ်။ကုန်းတွင်းဘေးပြည်နယ်ဘာဂတ်ရဲ့မြို့တော်လာထရီနီတက်မှာလည်းဆောက်လက်ဆ3တက်အစာဦးပြိုကျမှုကြောင့်အသက်25နှစ်အရွယ်ဆောက်လို့ရေလုံသားတို့သေဆုံးသွားပြီးအခြားအလုသမား9ဦးထိခိုက်ဒဏ်ရာမရဘဲလွတ်မြောက်ခဲ့ကြောင်းရဲကဆိုပါတယ်။ကယ်လင်ကာပြည်နယ်တောင်တန်းတစ်ခုရှိဆောက်လို့ရေလုပ်ငန်းခွင်တစ်ခုမှာလူတွေပြုတ်ကျခဲ့တဲ့အတွက်2ဦးသေဆုံးက8ဦးဒဏ်ရာရရှိခဲ့ပါတယ်။ဖိလစ်ပိုင်ဟာအရှေ့တောင်အာရှနဲ့ Pacific Taiwan တို့ကြောင့်ဂျပန်နိုင်ငံအထိဖြန့်ကျက်ထားတဲ့ပြင်းထန်သောငလျင်ကြော Pacific မီးခွင်းပေါ်မှာတည်ရှိပြီးပုံမှန်လှုပ်ခတ်လေးရှိပါတယ်။ဗိုလ်ဒုနှင့်ငလျင်ဟာဖိလစ်ပိုင်မှာနှစ်များအတွင်းအပြင်းထန်ဆုံးစံချိန်တင်ခဲ့ပါတယ်။မလေးရှားစီအုံးစိုက်ခင်းတွေမှာလုံသားရှားပါမှုပြဿနာနဲ့ကြုံတွေ့နေရပြီးအမဲ့လွန်နေတဲ့အသီးများနဲ့စိုက်ခင်းအနှံ့ပြန့်ကျဲနေတဲ့အသီးများကရေသိမ်းချိန်လွန်နေကြောင်းကိုပြသနေပါတယ်။ဘူပိုင်းဒေသနိုင်ငံဟာချောကလက်မှအလှကုန်ထိအောင်နေစရူဝနေရာတိုင်းမှာအသုံးပြုနေရတဲ့စားအုပ်စီနဲ့ဟင်းရွက်စီအမျိုးမျိုးကိုထုတ်လုပ်တဲ့ကမ္ဘာဒုတိယအကြီးဆုံးနိုင်ငံဖြစ်ပါတယ်။အဆိုပါကဏ္ဍအတွင်ချမ်းသာတဲ့မလေးရှားနိုင်ငံသားအများစုရှောင်ဖယ်ထားတဲ့အတွက်အိန္ဒိချင်းအင်ဒိုနီးရှားမှာပြောင်းရွှေ့လုပ်သားများကိုကာလတာရှည်မိခိုနေကြရပါတယ်။ကိုဗစ်ကာလနေဆက်ပိတ်ဆို့မှုကြောင့်နိုင်ငံသားအလို့သမားအင်အားကိုရှော့ချခဲ့ရတဲ့အပြင်ယခုအခါအင်ဒိုနီးရှားရဲ့ဘျူရိုကရေစီအတားအဆီးများနဲ့အလို့သမားစေလွှတ်ခြင်းဆိုင်ရာတားမြစ်ချက်များကြောင့်တိတိတသာအကျက်တဲကြာရောက်လာပါတယ်။အသီးတွေတော်တော်များများအပင်ပေါ်မှာပုတ်ကုန်တယ်လို့ဆီလန်ကောပြည်နယ်အလဲပိုင်းအိုက်ကျော့မှာဧက300စီအုံးဆိုင်ခင်းပိုင်ရှင်အသက်48နှစ်အရွယ်ဆူဇိုက်ဒီရာဂျန်ကပြောပါတယ်။ပုံမှန်ဆိုရင်တော့တလကို2ကြိမ်ရိတ်သိမ်းရတယ်ဒါပေမဲ့အခုကလှုပ်သားရှားပါမှုကြောင့်တလကို2ကြိမ်ပဲလှုပ်လို့ရတယ်လို့ဆူဇိုက်ဒီကအသီးခိုင်တွေကိုကိုယ်တိုင်လော်ရီကားပေါ်တင်ခိုင်းရင်ပြောပြပါတယ်ကမ္ဘာစားအုပ်စီထွက်ကုန်တွေရဲ့85ရာခိုင်နှုန်းကိုအတူတကွထောက်ပံ့ပေးတဲ့မလေးရှားနဲ့အင်ဒိုနီးရှားမှာစီအုံးဆိုင်ခဲများတိုးချဲ့မှုကြောင့်မိုးတည်တော်များပျက်စီးစေတဲ့အတွက်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးသမားများကအပြစ်မြင်ကြပါတယ်ဆိုင်ခဲများအရှိန်ဟုံးနဲ့တိုးလာခြင်းကရှားပါတိရိစ္ဆာန်များရဲ့စက်ကြက်နေရာများကိုပျက်စီးစေပြီးအချို့နေရာတွေမှာပြည်ပအလုပ်သမားတွေညံပန်းနှိပ်စက်ခံရတယ်လို့ဆွတ်ဆွဲမှုများလည်းရှိနေပါတယ်။ဤသို့ပင်ဖြစ်စေအဆိုပါကဏ္ဍဟာမလေးရှားနိုင်ငံရဲ့စီးပွားရေးကိုအဓိကပံ့ပိုးပေးတဲ့လုပ်ငန်းတစ်ခုအဖြစ်ဆက်လက်တည်ရှိနေပြီးပြည်တွင်းမှာထက်လောကလစာပုံမှန်မြင့်မားတဲ့ပြည်ပလုပ်သားများကိုဆက်လက်ဆွဲဆောင်လျက်ရှိပါတယ်။အမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနန်စီပယ်လိုစီထိုင်ဝမ်သို့လာရောက်လည်ပတ်ပါကနှစ်နိုင်ငံကြားတင်းမာမှုများမြင့်တက်လာမဲ့အကျိုးဆက်များကိုအမေရိကန်အနေနဲ့ခံနိုင်ရှိဖို့လိုကြောင်းတရုတ်ကဇူလိုင်လ28ရက်ဗုဒ္ဓနေ့ကတတိပေးလိုက်ပါတယ်။လွှတ်တော်ဥက္ကဋ္ဌပယ်လိုစီရဲ့ထိုင်ဝမ်ခီးစဉ်ကိုမိမိတို့ပြက်ပြက်သားသားကန့်ကွက်ပါတယ်လို့တရုတ်နိုင်ငံသားရေးဌာနပြောခွင့်ရကြားလီကျန်ကပုံမှန်သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။အမေရိကန်ကရှေ့ကိုဇွတ်တိုးပြီးတရုတ်ရဲ့အထက်ကအချက်ကိုစိန်ခေါ်ခဲ့ရင်ဖြစ်ပေါ်လာမယ့်အကျိုးဆက်အားလုံးကိုလည်းခံနိုင်ရှိဖို့လိုပါလိမ့်မယ်လို့၎င်းကဆိုပါတယ်။
ဒီမိုကရက်တစ်ထိုင်ဝမ်ဟာလိုအပ်ပါကအင်အားသုံးသိမ်းပိုက်မဲ့တရုတ်ရဲ့ချင်းချောက်မှုကိုခံနေရပါတယ်။နန်စီပယ်လိုစီရဲ့အလားအလာရှိသောခီးစဉ်ကိုအကြီးတန်းဒီမိုကရက်တစ်အရာရှိတို့ကအတည်ပြုပြောကြားခဲ့ပေမဲ့တရုတ်နိုင်ငံရဲ့အနေအောင်စီအားဖြတ်ကျော်မိမှာကိုစိုးရိမ်နေတဲ့သမ္မတဂျိုးဘိုင်ဒန်အစိုးရကတော့အတည်ပြုခြင်းမရှိသေးပါဘူး။ဆယ်စုနှစ်များစွာအတွင်းတရုတ်ရဲ့အာဏာအရှိဆုံးခေါင်းဆောင်သမ္မတရှီကျင်းပြင်ဟာယခုနှစ်နှောင်းပိုင်းမှာ၎င်းရဲ့ယာတုဆက်လက်တည်မြဲရေးအတွက်ပြင်ဆင်နေတဲ့အချက်တဲကာလလည်းဖြစ်ပါတယ်။ကွန်ဂရက်လွှတ်တော်ကထိုင်ဝမ်ကျွန်းရဲ့လွတ်လပ်ရေးကြေညာမှုအတွက်တွန်းအားပေးနေခြင်းကိုညှင်းဆိုထားချိန်မှာထိုင်ဝမ်ကိုထောက်ခံကြောင်းပြသဖို့အရေးကြီးတယ်လို့ပယ်လိုစီကပြီးခဲ့တဲ့သတင်းဘက်ကသတင်းတောင်များအားပြောကြားခဲ့ပါတယ်။ထိုင်ဝမ်ဟာကွဲပြားနေတဲ့ဝါရှင်တန်ရဲ့နှစ်ချမ်းကွဲနေသောကျော်ရောက်နောက်ခံပြုမှုကိုနှစ်သက်ပြီးတရုတ်ရဲ့သတိပေးချက်တွေဟာပယ်လိုစီကိုရှေ့ဆက်သွားစေဖို့တွန်းအားတွေလည်းဖြစ်နိုင်ပါတယ်။ကညာနိုင်ငံမြောက်ပိုင်းမိုးကောင်ရေရှားဒေသရှိအကေရှားဘယ်နမင်အောက်မှာအာဟာရချို့တက်နေတဲ့ကလေးငယ်များအားကဘာတဝမ်းကငတ်မောခေါမမှုဒဏ်သင့်နေတဲ့ကလေးများအတွက်အသက်ကဖြည့်ဆွတ်စာအဖြစ်ကာလတာရှိအသုံးပြုခဲ့တဲ့မြေပဲနဲ့အာဟာရများခွန့်ကျွေးနေပါတယ်။အဆိုပါမြေပဲနဲ့ဖြည့်ဆွတ်စာဟာငတ်မောခေါမမှုဒဏ်အပြင်းထန်ခံစားနေရတဲ့မာစာဘက်ကအာဟာရချို့တက်နေတဲ့ကလေးငယ်တို့အတွက်တော့အသက်ကနှစ်ဆေးတပါးဖြစ်ပါတယ်။ကျွန်တော်တို့ဒီအာဟာရကိုမထောက်ပံ့နိုင်တော့ရင်မကြခင်မှာတိတ်ဆုံးမှုတွေပိုများလာတော့မယ်လို့အကူအညီပေးရေးအဖွဲ့ World Vision မှာ James Jasso ကအထူးကြံ6တွေ့နေတဲ့ပူရာဘာရွာမှာပရာဟိတလုတ်သားများဝေငှပေးနေတဲ့အထုံငယ်များကိုရည်ရွယ်ပြောကြားခဲ့ပါတယ်။အာဖရိကဥကျိုဒေသရှိကလေးငယ် 1.8 တန်းဟာငတ်မောခေါင်းပါမှုနဲ့ရင်ဆိုင်နေရပြီးအဆိုပါဖြည့်ဆွတ်စာရဲ့ကုန်ကျစရိတ်ဟာလည်းမိုင်းထောင်ကြီးဝေးတဲ့ဈေးကစစ်ပွဲတစ်ခုကြောင့်တဟုန်တို့မြင့်တက်လာခဲ့ပါတယ်။ယူကရိန်းမှာဖြစ်ပွားနေတဲ့ပဋိပက္ခဟာအစင်းနဲ့စားသုံးနိုင်တဲ့ကုထုံးအစားအစာ RUTF ကိုထုတ်လုပ်ရန်နဲ့ဝယ်ယူရန်ဈေးပိုပေးနေရတယ်လို့ UNICEF ကပြောကြားလိုက်ပါတယ်။ယူကရိန်းဟာနေဂျာစီဂျုံနဲ့အခြားအစီအစံများကိုအထူးကတင်ပို့တဲ့နိုင်ငံဖြစ်ပြီးစစ်ပွဲနောက်ပိုင်းအထူးကအစားအစာများရဲ့ဈေးနှုန်းနဲ့ရရှိနိုင်မှုလောက်စားစီဈေးနှုန်းများမြင့်တက်လာမှုနဲ့ကတ်ယောဂါတို့ကြောင့်ထောက်ပံ့ရေးခွင့်ဆက်များပြတ်တောက်ကုန်ပါတယ်။တည်တာတဲ့တက်ရောက်မှုအဖြစ် RUTF အတွက်အဓိကပါဝင်ပစ္စည်းများဖြစ်တဲ့နိုမုံ၊ဟင်းရွက်စီနဲ့မြေပဲတို့အတွက်ဈေးနှုန်းများမြင့်တက်နေကြောင်းအာဖရိကတောင်ပိုင်းနဲ့အရှေ့ပိုင်းအတွက် UNICEF ရဲ့အာဟာရအကြံပေးခရစ်စတင်ရူဒတ်ကပြောကြားခဲ့ပါတယ်။ RUTF ထုတ်ပုံးမှုပြုလုပ်ရမှာအသုံးပြုတဲ့ပစ္စည်းတွေတောင်ရှားပါလာပြီးကုန်ကျစရိတ်တွေပိုများလာတယ်လို့သူမကဆိုပါတယ်။အခုတော့ပြည်တွင်းသတင်းလွှာတွေကိုဆက်လက်နားဆင်ကြရမှာပါ။ဒဂုံတက္ကသိုလ်ဓာတုပိဒါဌာနចောင်းသူတဦးဖြစ်တဲ့မဆောင်းလေပြေကိုဇူးစုကိုအာနာသိန်းစစ်ကောင်စီကတေတံကနဲ့တသက်တကြုံကိုပြောင်းလဲရှမှတ်လိုက်တယ်လို့မိသားစုဝင်တဦးကမျိုးစိမကိုပြောပါတယ်။မဆောင်းလေပြေဟာအယူခံဝင်လိုက်တဲ့အတွက်တေတံကနဲ့တသက်တကြုံကိုပြောင်းလဲအမိန်ရှမှတ်လိုက်တဲ့အကြောင်းလွန်ခဲ့တဲ့နှစ်ပတ်ကမိသားစုဝင်တွေစီကိုစစ်တပ်ကပြောကြခဲ့တာဖြစ်တယ်လို့မိသားစုဝင်တဦးကမျိုးစိမကိုအတည်ပြုပြောပါတယ်။အယူခံဝင်တာအောင်တဲ့အတွက်အခုအမှုရော့သွားပြီပြောပါတယ်။အရင်ကတိုက်ပိတ်ခံထားရတဲ့အခုတော့အကြဖက်ကိုပြောင်းသွားရပြီလို့ပြောတယ်။တသက်တကြုံဖက်ကိုပြောင်းသွားပြီပြောပါတယ်လို့မိသားစုဝင်တဦးကဆိုပါတယ်။2021ခုနှစ်နိုဝင်ဘာလအတွင်းကအာနာသိန်းစစ်ကောင်စီလက်အောက်ခံဆီယာမတဦးကိုမြောက်ကလာပါအဝိုင်းမှာပြစ်ခတ်ခံရမှုနဲ့ဆက်ဆက်ပြီးမဆောင်းလေပြေဖမ်းဆီးခံခဲ့ရတာပါ။အဲ့ဒီနောက်သူကိုမြောက်ကလာပါမြို့နယ်စစ်ခုံရုံးကရာဇသည်ကြီးဥပဒေပုံမှန်302ခါခွေနဲ့2022ခုနှစ်မတ်လမှာတေတံရှမှတ်ခဲ့တာဖြစ်ပါတယ်။လက်ရှိအချိန်မှာမဆောင်းလေပြေဟာအင်းစိန်ထောင်ထဲမှာရောက်နေပြီးကျဲမာရဲကောင်းမွန်နေတယ်လို့သူရဲ့မိသားစုဝင်တွေကပြောပါတယ်။အာနာသိန်းစစ်ကောင်စီစစ်တပ်ဟာဆယ်စုနှစ်နဲ့ရှိရက်ဆိုင်ထားတဲ့တေတံစီရင်မှုကိုပြန်လည်အသက်သွင်းပြီးအမြင်မတူတဲ့ဒီမိုကရေစီအရေးလှုပ်ရှားသူအတိုက်အခံတွေကိုကြိုးပဲ့တပ်ဖြတ်နေတာပါပြီးခဲ့တဲ့ရက်ပိုင်းကထင်ရှားတဲ့နိုင်ငံရေးသမားလေးဦးကိုစစ်တပ်ကကြိုးပဲ့တပ်ဖြတ်ခဲ့ပြီးအဲ့ဒီတပ်ဖြတ်မှုကိုကုလသမဂ္ဂနဲ့နိုင်ငံတကာကပါပြင်းပြင်းထန်ထန်ပြစ်တင်ရှုတ်ရှားကန့်ကွက်ထားကြပါတယ်ခင်ဗျာစကိုင်းတိုင်းမှာရှိတဲ့ထိန်းချုပ်နယ်မြေတွေမှာတရားစီရင်ဖို့ဆောင်ဖို့အတွက် DRPA ကဥပဒေရေးဆွဲနေတယ်ဆိုတဲ့အကြောင်းကိုပြောပြကြပါမယ်
စကိုင်းတိုင်းထဲမှာရှိတဲ့အာနာရှင်တော်လိုင်းပြည်သူတက်မတော် DRP အပါအဝင်တော်လိုင်းအဖွဲ့တွေကထိန်းချုပ်နေပြီးအတွင်းအုပ်ချုပ်ရေးရန်ရာကိုတိဆောက်ဖို့အတွက်ဥပဒေရေးဆွဲမှုတွေပြုလုပ်မှာဖြစ်ကြောင်း DRP ကဆိုပါတယ်လက်ရှိချိန်မှာစကိုင်းတိုင်းအတွင်းမှာရှိတဲ့အချို့နေရာတွေမှာတော်လိုင်းအဖွဲ့တွေရဲ့ထိန်းချုပ်နေမြေအဖြစ်ရောက်ရှိနေတဲ့အတွက်ပြည်သူလူထုကိုဝန်ဆောင်မှုပေးဖို့နဲ့တရားရေးစနစ်တွေအတွက်ဖွဲ့စည်းပုံဥပဒေရေးဆွဲဖို့ကြိုးပမ်းနေကြောင်းဒီဟာပြည်တော်ရှိသူကဆိုပါတယ်ထိန်းချုပ်သေးတာတွေမှာတရားစီရင်ရေးကိုဖော်ဆောင်တာမရှိသေးဘူးဗျာရဲဘော်အစင်းကနေပြီးတော့လုပ်ဖို့ရှိတယ်ဖွဲ့စည်းပုံတစ်ခုနဲ့တစ်ခုဖြစ်အောင်ကျွန်တော်တို့ကြိုးစားနေပါတယ်တော်လိုင်းအဖွဲ့တွေရဲ့ထိန်းချုပ်နေမြေအတွင်းလက်ရှိအချိန်မှာအမှုခင်းတွေရှိနေတဲ့အတွက်အဆိုပါအမှုခင်းတွေကိုကင်တွယ်ဖို့ရာမျှတခိုင်မာဖို့အတွက်ဥပဒေတရအခိုင်မာဆောင်ရွက်တင်ကြောင်းကို၎င်းကယူဆထားပါတယ်။ဒါအပြင်သူတို့ကရက်သားများနဲ့ဖွဲ့စည်းထားတဲ့တပ်ဖွဲ့တွေဖြစ်တာကြောင့်ရက်သားတွေရဲ့အမှုကိစ္စတွေကိုကင်တွယ်ဖို့ခက်ခဲနေတဲ့အတွက်ပညာရှင်တွေပါဝင်ပြီးဥပဒေတရရေးဆွဲဖို့စီစဉ်နေခြင်းဖြစ်တယ်လို့သိရပါတယ်။အပြေအဝလွတ်မြောက်သေးတာဖြစ်ဖို့တရားစီရင်ရေးကိုပေါ်ဆောင်ရမယ်။အာနာလီဟာနဲ့ကွက်လပ်ဖြစ်နိုင်ဖို့ကျွန်တော်တို့ဥပဒေရပညာရှင်တွေနဲ့ဒီဟာကိုဆွေးနွေးတိုင်ပင်နေတုံးရှိပါသေးတယ်။ဆီယနာသိမ်းပြီးတဲ့နောက်မှာဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတွေကိုစစ်တပ်ကရဲရဲဆက်ဆက်ဖြိုခွင်းခဲ့တာကြောင့်ပြည်သူတွေမှာလက်နက်ကင်တော်လိုင်းကိုရွေးချယ်ခဲ့ပါတယ်။လက်ရှိချိန်မှာအမျိုးသားညီညွတ်အစိုးရအဖွဲ့ကဖွဲ့တဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေပြင်အင်အားစုအသီးသီးရဲ့တပ်တွေပေါ်ပေါက်လာပြီးနိုင်ငံရေးစိုးမိုးမှုတွေအတော်အသင့်ရှိလာပြီးဖြစ်ပါတယ်။တနင်္ဂနွေလုံးဧရိယာရဲ့ဆရာကနှုံးကျော်ကိုပြည်သူ့ကာကွယ်တပ် PDF တွေကစုမိုးထားတာဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရ Energy ကာကွယ်ဝန်ကြီးဌာနအမြဲတမ်းတွင်းဝင်ဦးနိုင်ထူအောင်ကပြီးခဲ့တဲ့ဧပြီလမှာမြစ်စီမသတင်းဌာနကိုပြောကြားခဲ့မှုပါတယ်။အဲလိုထိန်းချုပ်နေမြေအတွင်းချို့နေရာတွေမှာတော်လိုင်းအဖွဲ့အချို့ရဲ့ပြည်သူလူထုအပေါ်ဆက်ဆံရေးနဲ့ပတ်သက်ပြီးနိုင်ငံရေးသမားများနဲ့ပြည်သူလူထုအကြာဝေဖန်ထောက်ပြမှုတွေလည်းရှိလာခဲ့တာဖြစ်ပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ ဒီနေ့အတွက်ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲခင်ဗျာအခုတော့နောက်ဆုံးရစီးပွားရေးသတင်းတွေကိုမားရွှေကြည်ကပြောပြပေးပါမယ်ခင်ဗျာ ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးပါတော့မယ်နိုင်ငံခြားသုံးငွေတွေဟာလက်ရှိမှာဈေးတက်နေတာကြောင့်ပြပထွက်ပြီးအလုပ်လုပ်ကင်ကြမဲ့သူတွေအတွက်ကုန်ကြစိတ်ပုံမှုကုန်ကြလာကြကြောင်းပြပအလုပ်ကိုင်အေဂျင်စီများကပြောပါတယ်ရခင်ကဂျပန်နိုင်ငံသို့သွားရောက်အလုပ်လုပ်ကိုင်ပြီဆိုပါကပြည်မြကုန်ကြစိတ်ဟာ350ခန့်ရှိပေမဲ့လက်ရှိမှာတော့380 80ခန့်ကုန်ကြကြောင်းမလေးရှားနိုင်ငံသို့သွားရောက်ပြီဆိုပါကရခင်ထက်630ခန့်ပုံမှုကုန်ကြကြောင်းပြပအလုပ်ကိုင်အေဂျင်စီများကပြောပါတယ်ထို့သို့ကုန်ကြစိတ်မြင့်တက်သွားတာကြောင်းအေဂျင်စီဘက်မှညှိနှိုင်းလျှော့ပေါက်ပေးရတဲ့ကိစ္စရပ်များလည်းရှိကြောင်းသိရပါဗျ။ဗဟိုဘဏ်မှနိုင်ငံခြားသုံးငွေများအောင်သတ်မှတ်ထားပေမဲ့ပြပပေါက်ဈေးမှာတော့အမေရိကန်ဒေါ်လာကိုကျပ်ငွေ2500နီးပါး၊ထိုင်းဘတ်တစ်ပတ်လျင်ကျပ်ငွေ80ခန့်၊ဂျပန်ယန်ငွေမှာ80ယန်ပေါက်ဈေးရှိနေပါဗျ။ပြပကိုတွားရောက်အလုပ်လုပ်ကင်ကြသူတွေဟာဝန်ဆောင်ကကုန်ကြစရိတ်အောင်နိုင်ငံခြားငွေနှုန်းနဲ့ညီများတဲ့ကျငွေပေးသွင်းရခြင်းဖြစ်တဲ့အတွက်ယခုလိုနိုင်ငံခြားသုံးငွေပေါက်ဈေးများတာကြောင့်နှိမ့်နာမှုများရှိကြောင်းပြပကိုတွားရောက်အလုပ်လုပ်ကိုင်မဲ့သူတို့ကပြောပါတယ်။ယခင်စာချုပ်ချုပ်ဆိုထားတဲ့သူတွေအားအဆိုပါကာလပေါက်ဈေးနဲ့စာချုပ်ချုပ်ဆိုထားခြင်းဖြစ်ပြီးလက်ရှိမှာယခုကဲသို့နိုင်ငံခြားသုံးငွေများဈေးတက်လာတာကြောင့်အရှုံးပေါ်တဲ့အနေအထားများဖြစ်နေကြောင်းအေဂျင်စီမှလုပ်ကိုင်နေသူတို့ကပြောပါတယ်။အေဂျင်စီတွေဟာပြပပေါက်ဈေးအတိုင်းပေး၍ဝယ်နေရခြင်းဖြစ်ကနိုင်ငံခြားသုံးငွေဈေးနှုန်းဟာလည်းအချိန်နဲ့မျှပြောင်းလဲနေတာကြောင့်ပြပထွက်မဲ့ကုန်ကြဈေးကိုအတိအကျမတတ်မှတ်နိုင်တဲ့အနေအထားဖြစ်ကြောင်းသိရပါဗျ။မြန်မာနိုင်ငံမှာပြပတို့ထွက်မဲ့ကုန်ကြဈေးမှာရခိုင်ကားတပ်ပုံမှုကုန်ကြလာပေမဲ့ပြပနိုင်ငံမှာ၎င်းတို့ရရှိမဲ့လုပ်အားကဟာမြန်မာကျပ်ငွေနဲ့တွက်ကြည့်ရင်များပြားတဲ့အတွက်အစဉ်ပြေနိုင်ကြောင်းအေဂျင်စီမှဒါရိုက်တာတဦးကပြောပါရယ်လက်ရှိမြန်မာနိုင်ငံမှာနိုင်ငံရေးအခြေအနေအလုတ်ကိုင်းရှားပါမှုကုန်စည်နှုန်းမြင့်တက်မှုတို့ကြောင့်ယခုကဲ့သို့ကုန်ကြစိတ်ပုံမှုကုန်ကြလာပေမဲ့
ပြည်ပထွက်ပြီးအလုံးလုံးကိုင်မဲ့သူအများအပြားရှိနေကြောင်းအေဂျင်စီများထံမှသိရပါတယ်ရန်ကုန်ဈေးကွက်မှာဇူလိုင်လ26ရက်နေ့ကအောက်တိန်92တလီတာကို1900အောက်မှာရှိခဲ့ပေမယ့်ဇူလိုင်လ28ရက်နေ့မှာတော့တလီတာဈေးနှုန်းက1800ကျပ်အထိပြန်လည်မြင့်တက်လာပါတယ်ဆက်သုံးစီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကရန်ကုန်တိုင်းအတွက်ဇူလိုင်လ28ရက်နေ့သတ်မှတ်ထုတ်ပြန်တဲ့ဆက်သုံးစီရည်ညွှန်းဈေးနှုန်းတွေကတော့92တလီတာကို1810ကျပ်95တလီတာကို1860ကျပ်ဒီဇယ်တလီတာကို2080ကျပ်နဲ့ပရီမီယံဒီဇယ်တလီတာကို2135ကျပ်ဖြစ်ပါတယ်။ဇူလိုင်လ26ရက်နေ့ကဖြစ်ပေါ်ခဲ့တဲ့ဈေးနှုန်းတွေနဲ့ရှင်းမယ်ဆိုရင်73စီအမျိုးအစားလိုက်တလီတာကိုပြန်များ700ဝန်းကျင်ဟာတရက်အတွင်းမြင့်တက်လာတာပဲဖြစ်ပါတယ်။73စီဈေးနှုန်းတည်ငြိမ်စေဖို့အတွက်ရည်ရွယ်ပြီးစစ်ကောင်စီကဖွဲ့စည်းထားတဲ့လုံငန်းကြီးကြပ်ရေးကော်မတီကနေတိုင်းဒေသကြီးပြည်နယ်မြို့နယ်တွေအလိုက်ရည်ညွှန်းဈေးနှုန်းတွေကိုနေ့စဉ်သတ်မှတ်ထုတ်ပြန်ပေးနေပြီးအဲ့ဒီကော်မတီကိုပြီးခဲ့တဲ့ဧပြီလနောက်ပိုင်းမှာစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ပြည်ရင်း73စီဈေးကွက်မှာပြီးခဲ့တဲ့ဇွန်လဒုတိယပတ်က92တလီတာကို12300ကျပ်အထိမြင့်တက်ခဲ့ပြီးနောက်တစစပြန်လည်ကျဆင်းလာခဲ့ပါတယ်။တလီတာကို1900အောက်ထိပြန်လည်ကျဆင်းခဲ့ပြီးဇူလိုင်လ28ရက်နေ့မှာတော့1800အထက်ကိုပြန်လည်မြင့်တက်လာတာဖြစ်ပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်မြန်မာကျပ်ငွေတန်ဖိုးထိုးကြပြီးပြည်ပကနေနိုင်ငံခြားငွေနဲ့ဝယ်ယူတင်သွင်းနေရတဲ့73စီဈေးနှုန်းတွေလည်းအစမတန်မြင့်တက်နေတာပါ။အခုလိုဈေးနှုန်းကြီးမြင့်တာအပြင်အယောင်းဆိုင်တွေမှာစီးပြက်လက်တဲ့ပြဿနာ၊ဝယ်ယူအခက်ခဲတဲ့ပြဿနာတွေလည်းမကြာခဏဖြစ်ပေါ်ခဲ့ပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာမသိမ်းခင်က73စီတလီတာကို1800ဝန်းကျင်ပဲရှိခဲ့တာပါ။လောင်စာစီစဉ်မြင့်တက်မှုရဲ့နောက်ဆက်တွဲဆိုးကျိုးကတည်ယူပို့ဆောင်ကနှုံထားရင်းမြင့်တက်စေပြီးအထွေထွေကုန်စည်နှုန်းကိုကြီးမြင့်စေတာကြောင့်ဝင်ငွေနဲ့ခြေခံပြည်သူတွေပေါ်ရိုက်ခတ်စေပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့နိုင်ငံတကာအဆင့်မီဒင်းငင်းကုန်းတတိဝလန်နဲ့ပန်းမန်လက်ကားဈေးကြီးတဲ့ရှိဆိုင်ကမ်းများကိုတရချင်းပေးသွင်းစနစ်နဲ့ငှားရမ်းနိုင်တယ်လို့သိရပါဗျ။ငှားရမ်းမဲ့ဆိုင်ကမ်းတွေကတော့ဈေးကြီးရဲ့ဈေးရုံနှစ်မှာဖြစ်ပြီးငှားပေပတ်လည်ရှိဆိုင်ကမ်းတစ်ခန်းကိုတလငွေကျပ်9100ကျပ်၊ငှားပေရှိပေတစ်ခန်းကိုတလငွေကျပ်9200နဲ့ငှားရမ်းပေးနေတာပါ။အခုလက်ရှိမှာလည်းအဲ့ဒီလိုငှားရမ်းနိုင်တဲ့အပြင်နေညတရချင်းစီအလိုက်ငားရမ်းနိုင်ပြီးငားပေပက်လေဆိုင်ခန်းများကိုနေဘက်ရောင်းချသူများအတွက်ငွေကျပ်800သတ်မှတ်ထားသလိုညဘက်ရောင်းချသူများအတွက်ငွေကျပ်900သတ်မှတ်ထားတယ်လို့ဈေးတာဝန်ရှိသူတူထံမှသိရပါဗျ။ငားရမ်းမဲ့အဆိုပါဈေးရုံနှစ်ရှိဆိုင်ခန်းများမှာတတိဝလန်ဟင်းသီးဟင်းရွက်နဲ့သက်ဆိုင်တဲ့ကုန်ပစ္စည်းများကိုသာရောင်းချခွင့်ပြုမှာဖြစ်ပြီးအတွင်းဆိုင်ခန်းများနဲ့ထောင်ဆိုင်ခန်းများကတော့ဈေးနှုန်းပြောင်းလဲရှိတယ်လို့လည်း၎င်းကဆိုထားပါဗျ။လက်ရှိဒင်းငင်းကုန်းဈေးတည်ရဲ့ဈေးရုံ1.3မှာဆိုင်ကမ်းပေါင်း9600ရှိတဲ့အနရခင်ဈေးဟောင်းကပြောင်းလာတဲ့ဆိုင်ကမ်း2100ရှိတဲ့အပြင်တခြားကုန်ကျောက်အယောင်ဆိုင်များလူသုံးကုန်ပစ္စည်းအယောင်ဆိုင်များနဲ့စုစုပေါင်းဆိုင်ကမ်းပေါင်း3500ကျော်ဖွင့်လှစ်ရောင်းချနေတာဖြစ်တယ်လို့သိရပါဗျ။2014ခုနှစ်နှစ်ကုန်လမှာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကတင်းငင်းကုန်းဈေးဟောင်းမြေဧကအပါအဝင်မြေဧက85ဧကပေါ်မှာဟင်းသီးဟင်းရွက်တတိဝလံအဆင့်မြင့်လက်ကားဈေးအဖြစ်တင်တာခေါ်ယူခဲ့ရမှာမြမ Agro Exchange ကုမ္ပဏီကတင်တာအောင်မြင်ခဲ့ပြီးရန်ကုန်မြို့တော်စီဝင်သားရာရေးကော်မတီကြီးကြပ်မှုနဲ့လုပ်ကိုင်ဆောင်ရွက်နေတာဖြစ်တယ်လို့သိရပါတယ်အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်ဒီနေ့ရတင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြစေရှင်အခုဆက်လက်တင်ပြပေးမှာကသတင်းဆောင်းပါးအစီအစဉ်ဖြစ်ပါတယ် ICJ ဆုံးဖြတ်ချက်ကစစ်ကောင်စီအပေါ်တက်ရောက်နိုင်မလားဆိုတဲ့သတင်းဆောင်းပါးကိုမဖူးဖူးကပြောပြပေးပါမယ်ခင်ဗျာThank you.
မင်္ဂလာပါရှင်ဒီနေ့နားဆင်ခန်းစားဆောင်မများအစီအစဉ်ကနေကလောင်ရှင်ဒါရိုက်ရဲ့ ICJ ဆုံးဖြတ်ချက်ကစစ်ကောင်စီအပေါ်တက်ရောက်နိုင်မလားဆိုတဲ့ဆောင်မကိုဖတ်ပြမှာပဲဖြစ်ပါတယ်မြန်မာနိုင်ငံကရိုဟင်ဂျာတွေအပေါ်လူမျိုးတုံးတပ်ဖြတ်မှုကျူးလွန်ခဲ့တယ်ဆိုတဲ့ဂမ်ဘီယာနိုင်ငံရဲ့တင်ပြချက်ကိုလက်ခံကြားနာသွားမယ်လို့ဇူလိုင်လ22ရက်မှာပြည်ပဆိုင်ရာတရားရုံး ICJ ကဆုံးဖြတ်လိုက်ပြီးဖြစ်ပါတယ်ဒါကြောင့်စစ်ကောင်စီအနေနဲ့နိုင်ငံတကာတရားစီရင်ခုံရုံးတွေမှာအမှုတွေတန်းစီအစ်စ်ခံရတော့မှာဖြစ်ပါတယ်အာဂျင်တီးနားတရားရုံးမှာရိုဟင်ဂျာတွေအပေါ်လူမျိုးတုံးတပ်ဖြတ်မှုနဲ့ပဲထပ်မံတရားစွဲဆိုခံရပြီးတူရကီတရားရုံးမှာတော့အာဏာသိမ်းမှုနဲ့ပတ်သက်ပြီးနိုင်ငံတကာဥပဒေကိုချိုးဖောက်တယ်ဆိုတဲ့စွဲချက်ကိုရင်ဆိုင်နေရပါတယ်ဒါရင်မဲလားဆိုတော့မဟုတ်ပါဘူးနောက်ထပ်စစ်ကောင်စီရဲ့လူမဆန်တဲ့လုပ်ရက်တွေအတွက်ပြင်သစ်နဲ့အင်ဒိုနီးရှားနိုင်ငံကနိုင်ငံတကာတရားရေးခုံရုံးတွေမှာထပ်မံတရားစွဲဆိုသွားဖို့ပြင်ဆင်နေတဲ့အကြောင်း BBC သတင်းတော်ဟောင်းကြီး Chris Gannett ဦးဆောင်တဲ့မြန်မာ Accountability Project MAP အဖွဲ့ကဆိုထားပါတယ်ဒီမှုတွေအားလုံးဟာစစ်ကောင်စီကိုတိုက်ရိုက်လာမဲ့ဆွဲဆိုချက်တွေဖြစ်နေပါတယ်။အာဂျင်တီးနားတရားရုံးကလက်ခံထားတဲ့အမှုကတော့2019ခုနှစ်ကရခိုင်ပြည်နယ်မှာစစ်တပ်ကလူမျိုးတုံးတပ်ဖြတ်မှုတွေကျူးလွန်နေဆိုပြီးပြည်ထောင်နိုင်ငံအခြေစိုက်မြန်မာရိုဟင်ဂျာများအဖွဲ့ BRAC နဲ့ကျူးလွန်မှုခံခဲ့ရတဲ့ဆိုတဲ့အမျိုးသမီး6ယောက်ကတရားစွဲဆိုထားခဲ့တာပါ။ဒီဆွဲချက်တွေကိုစစ်ကောင်စီကလက်မခံပဲပယ်ချထားပါတယ်။တူရကီတရားရုံးမှာတော့မြန်မာစစ်ကောင်ဆောင်တွေကိုအနာသိမှုနဲ့ပတ်သက်ပြီးနိုင်ငံတကာရာဇဝတ်မှုကျူးလွန်တယ်လို့ဆွဲဆိုထားတာပါဒီမှုကိုတူရကီတရားရေးဝန်ကြီးဌာနကလက်ခံလိုက်ပြီးစစ်ဆေးမှုတွေစတင်နေပြီလို့သိရပါတယ်အခုလိုတူရကီတရားရေးဝန်ကြီးဌာနရဲ့ကင်တွယ်ဆောင်ရွက်ချက်ဟာမြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးနောက်ပိုင်းစစ်တပ်ရဲ့ကျူးလွန်မှုတွေကိုတခြားနိုင်ငံအာဏာပိုင်တစ်ခုကအထမအဆုံးစုံစမ်းစစ်ဆေးနေတဲ့အမှုဖြစ်တယ်လို့လည်း MAP ရဲ့ကြေညာချက်မှာဖော်ပြထားပါတယ်စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်စောမင်းထွန်းကတော့စစ်အာဏာသိမ်းမှုမှာလူ့အခွင့်အရေးချိုးဖောက်မှုတွေရှိခဲ့တယ်ဆိုတာတစ်ဖက်သက်ဆွဆွဲချက်သာဖြစ်ပြီးနိုင်ငံရဲ့ဒီဇယ်ဥပဒေနဲ့အညီဆောင်ရွက်ခဲ့တာလို့ဆိုထားပါတယ်။ဒါပေမဲ့ဂမ်ဘီယာနိုင်ငံက ICJ မှာဆွဲဆိုခဲ့တဲ့အမှုကိုတော့စစ်ကောင်စီအနေနဲ့ငြင်းဆိုဖို့ခက်ခဲနေကြတာကိုတွေ့ရပါတယ်။မြန်မာနိုင်ငံဟာတရားရုံးကဆုံးဖြတ်တဲ့အမိန့်တွေကိုလိုက်နာဆောင်ရွက်တဲ့အစီအမံတွေနဲ့ပတ်သက်ပြီးပုံမှန်အစီရင်ခံစာတွေတင်သွင်းရမယ်ဆိုတော့ ICJ ရဲ့အမိန့်ရရှိပြီးတဲ့နောက် 2021 ခုနှစ်ဇန်နဝါရီလ20ရက်မှာမြန်မာနိုင်ငံအစိုးရကတရားရုံးရဲ့စီရင်ပိုင်ခွင့်အမှုလျှောက်လွှာကြားနာပိုင်ခွင့်တို့နဲ့ပတ်သက်ပြီးပနာမကန့်ကွက်ချက်တွေတင်သွင်းခဲ့ပါတယ်2022ခုနှစ်ဖေဖော်ဝါရီလမှာတော့မြန်မာနိုင်ငံကတင်ပြတဲ့ပနာမကန့်ကွက်ချက်တွေကိုတီးသန့်စဉ်းစားတဲ့အများပြည်သူရှေ့မှောက်ကြားနာမှုတစ်ခုပြုလုပ်ခဲ့ပြီးဇူလိုင်လ22ရက်မှာမြန်မာရဲ့ကန့်ကွက်ချက်၄ချက်စလုံးကိုဆုံးဖြတ်ပယ်ချခဲ့ပါတယ်ပထမအဦးဆုံးဂမ်ဘီယာနိုင်ငံဟာအစ္စလာမစ်နိုင်ငံများပူးပေါင်းဆောင်ရွက်ရေးအဖွဲ့ IOC ကိုစားတရားစွဲခဲ့တာဖြစ်လို့တရားစွဲလို့မရကြောင်းကန့်ကွက်ခဲ့တာနဲ့ပတ်သက်ပြီးဂမ်ဘီယာဟာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဂျီနိုဆိုက်တားဆီးရေးစာချုပ်အဖွဲ့ဝင်နိုင်ငံဖြစ်နေတဲ့အတွက်မြန်မာကန့်ကွက်ချက်ကိုပယ်ချရမယ်လို့တရားရုံးကဆုံးဖြတ်ခဲ့ပါတယ်နောက်တစ်ချက်ဖြစ်တဲ့တိုင်ကြားချိန်မှာဂမ်ဘီယာနဲ့မြန်မာကြားအငြင်းပွားမှုမရှိတာကြောင့်တိုင်ကြားခွင့်မရှိဘူးဆိုတဲ့အချက်ကိုလည်းပယ်ချခဲ့ပါတယ်။တရားသူကြီးကတော့ဂမ်ဘီယာရဲ့ရည်တည်ချက်ဂမ်ဘီယာဘက်ကပေးပို့ခဲ့တဲ့စာရင်းနဲ့မြန်မာဘက်ကတုံ့ပြန်ချက်မတုံ့ပြန်ချက်တွေကိုကြည့်ပြီးနိုင်ငံနှစ်ခုကြားမှာအငြင်းပွားမှုတွေရှိခဲ့တယ်လို့ဆုံးဖြတ်ပြီးပယ်ချခဲ့တာလို့ဆိုပါတယ်။ရိုဟင်ဂျာတွေလူမျိုးတုံးတပ်ဖြတ်ခံနေရတယ်ဆိုတာဂမ်ဘီယာမြေမှာဖြစ်တာလည်းမဟုတ်သူတို့လူမျိုးထိခိုက်နေနာတာလည်းမဟုတ်လို့တိုင်ကြားဆွဲဆိုနိုင်တဲ့အခွင့်အလမ်းမရှိဘူးဆိုတဲ့ကန့်ကွက်ချက်ကိုလည်းတရားသူကြီးကပယ်ချခဲ့ပါတယ်။ဂမ်ဘီယာဟာဂျီနိုဆိုက်ဘရိန်ဂျင်ကိုလက်မှတ်ရေးထိုးထားတဲ့နိုင်ငံဖြစ်လို့တရားဆွဲဆိုနိုင်ခွင့်ရှိရဲဆိုပြီးဆုံးဖြတ်ခဲ့တာပါ။လေးခုမြောက်ကန့်ကွက်ချက်ဖြစ်တဲ့မြန်မာဟာလူမျိုးတုံးတပ်ဖြတ်မှုတားဆီးရေးဘရိန်ဂျင်ကိုလက်မှတ်ရေးထိုးခြင်းချွင်းချက်ထားခဲ့တဲ့ပုံမှန်ရှိကြောင်းICJ တရားရုံးအနေနဲ့အခုမှုကိုကြားနာစီရင်ဆုံးဖြတ်ခွင့်မရှိဘူးဆိုတဲ့အပေါ်မှာတရားရုံးကတော့မြန်မာဟာပုံမှန်ရှိကိုချွင်းချက်ထားပေမဲ့ပုံမှန်ကိုကိုလက်ခံထားတဲ့အတွက်ရင်တရားစွဲဆိုမှုကိုကြားနာခွင့်နဲ့ပတ်သက်ပြီးဆုံးဖြတ်ရမှာဆက်ဆက်အခြေအနေတွေကိုပါထည့်သွင်းစဉ်းစားရတာမို့စီရင်ပိုင်ခွင့်ရှိတယ်လို့ဆုံးဖြတ်ပြီးကန့်ကွက်ချက်ကိုပယ်ချခဲ့တာတွေ့ရပါတယ်မြန်မာနိုင်ငံဟာလူမျိုးတုံးလှုပ်ဆောင်မှုဆိုင်ရာစာချုပ်ကို1956ခုနှစ်မှာအတည်ပြုလက်မှတ်ရေးထိုးခဲ့တာပါ
ကန့်ကွက်ချက်တွေအလုံးကိုပယ်ချခဲ့ပြီးတဲ့နောက်မှာတော့ ICJ အနေနဲ့ဒီအမှုကိုကြားနာစစ်ဆေးစီရင်ပိုင်ခွင့်ရှိတယ်ဆိုတာကိုတရုတ်တရားသူကြီးရွှေရန်ချင်းကကန့်ကွက်လို့15မဲတမဲနဲ့မဲခွဲဆုံးဖြတ်လိုက်ရပါတယ်မြမရဲ့ကန့်ကွက်ချက်အလုံးကိုပယ်ချခဲ့တဲ့တရားရုံးရဲ့ဆုံးဖြတ်ချက်မှာ3ချက်ကိုတရားသူကြီးအလုံးတညီတညွတ်ထဲဆုံးဖြတ်ခဲ့ကြပြီးဒုတိယကန့်ကွက်ချက်တစ်ချက်ကိုတရားသူကြီးရွှေရန်ချင်းကကန့်ကွက်လို့15မဲတမဲနဲ့ဆုံးဖြတ်ချက်ပယ်ချခဲ့ပါတယ်အခုဒီချိန်မှာတော့ ICJ ရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကပြင်းပြင်းထန်ထန်တုတ်ပြန်ခဲ့တာကိုတွေ့ရပါဘူးအမှုဆုံးဖြတ်ချက်တဲ့တရားရုံးကိုမြန်မာနိုင်ငံအစိုးရအဖြစ်တက်ရောက်ခွင့်ရတဲ့အပေါ်မှာကြံဖန်ခုံယူနေတာကိုတွေ့ရပါတယ် ICJ ဆုံးဖြတ်ချက်နဲ့ပတ်သက်ပြီးနိုင်ငံတကာဥပဒေကြောင်းအရဆက်လက်ခုခံခြေပသွားမယ်ဆိုတာလောက်ပဲတုတ်ပြန်ထားတာကိုတွေ့ရပါတယ်စစ်ကောင်စီအနေနဲ့အခုလိုကမ္ဘာအကြီးလေးဆုံးရာဇဝတ်မှုကနေလွတ်မြောက်နိုင်အောင်တရားရုံးကဆုံးဖြတ်ပေးဖို့မျှော်လင့်နေပုံလည်းရပါတယ်။တကယ်လို့ ICJ ကသာမြန်မာဘက်ကကနဦးကန့်ကွက်ချက်တွေကိုလက်ခံလိုက်ရင်ဒီအမှုမှာမြန်မာနိုင်ပြီးအမှုပြီးဆုံးသွားမှာဖြစ်ပါတယ်။အခုတော့စစ်ကောင်စီအနေနဲ့ခြေပလွှာကိုတရားရုံးစီတင်သွင်းရတော့မှာလည်းဖြစ်ပါတယ်။ဂမ်ဘီယာဘက်ကတော့အစိုးလွှာကို2020နှစ်ကုန်ပိုင်းကတည်းကတင်သွင်းထားပြီးဖြစ်ပါတယ်။မကြာခင်ကာလမှာICJ အနေနဲ့ရိုဟင်ဂျာလူမျိုးရုံးတပ်ဖြတ်မှုဆိုတဲ့အမှုကြီးအတွက်ကြားနာမှုတွေဆက်လက်လှုပ်ဆောင်သွားတော့မှာပါဒီအမှုကြီးပြီးမြောက်ဖို့အတွက်နှစ်နဲ့ချီပြီးကြာနိုင်တယ်လို့တော့ဥပဒေပညာရှင်တွေကသုံးသပ်ထားကြပါတယ်ဘလို့ပဲဖြစ်ဖြစ်နိုင်ငံရေးပြဿနာတွေအပြင်စီးပွားရေးအကျပ်အတည်ရိုက်မှုတွေနဲ့ပါကြုံနေရတဲ့စစ်ကောင်စီအတွက်တော့နောက်ထပ်နိုင်ငံတကာရဲ့ကြီးမားတဲ့ဖိအားဖြစ်လာမယ်လို့ယူဆရပါတယ်不睡呀我睡呀呢那妙的大所家的也是妙那个转没有妙呢将大路的对都阿龙也满的亚路转呢被色气的不懂妈妈没把握够有多累就把握You dance a lot so badly Baby, I thought I'm gonna go and die shabu Young ji jenne A thing zri de te lehata ma pili a Ngaru ye A thang miyane A shumpa bebu so da keep you bare Go you sa lisa kare家被剪几段的线线卡在里堆，脚边我偏脚插在烂堆，把鞋里面，满裤我塞进插在烂手卡关里耶，最后面的一张被塞在关里内，那家被剪几段的太太那宅里嘞，脚边被偏脚插在烂堆卡在里面，满裤我塞进插在烂手卡关里耶，最后面的一张。You are there
ကျွန်မတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမ3မဂါဟက်ဇ်ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ ဆက်လက်ပြီးနားဆင်ရမှာကတော့ BNI ကတင်ဆက်တဲ့သတင်းအစီအစဉ်တွေပါဒီအစီအစဉ်ကတော့တိုင်းရင်းသားဒေသတွေကသတင်းတွေတိုင်းရင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နားဆင်ကြည့်ပါခင်ဗျာမင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီကနေ့ဇူလိုင်လ28ရက်နေ့အတန်လွင်အစီအစဉ်ကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ကျမအာမီပါဒီနေ့မှာကြားကြမယ်သတင်းတွေကတော့စစ်ကောင်စီကအတိုက်ခံ၄ယောက်ကိုတိုးပေးကွပ်မျက်လိုက်တာနဲ့ပတ်သက်လို့ညီနောင်မဟာမိတ်၃ဖွဲ့ကပြစ်တင်လိုက်ပါတယ်။မွန်ပြည်နယ်မြို့တော်မှာတော့စစ်ကားတစီးဖောက်ခွဲတိုက်ခိုက်ခံခဲ့ရပါတယ်။သတင်းလွှာတွေထဲမှာတော့ထွေအုပ်တွေကိုမဲယုံမှုတွေခတ်မယ်ဆိုရင်ရွေးကောက်ပွဲကမျှတနိုင်ပါမလား။ရဲစခန်းမှုကိုရခိုင်တပ်တော် AA ကဖမ်းဆီးပြီးတဲ့နောက်ပိုင်းမှာစနဲမြို့လေးရဲ့အခြေအနေဘယ်လိုရှိနေပါသလဲဆိုတာနဲ့ဒီကနေ့မနက်မြကျနာတဖက်ကန်ဝိုင်းမော်မြို့နယ်တွေကလီစုပြည်သူစစ်စခန်းကို KIA ကဝန်စီးခဲ့တဲ့တိုက်ပွဲအခြေအနေတွေကိုတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုန်းကနေတင်ဆက်ပေးသွားမှာပါရှင်။နိုင်ငံရေးအမြင်မတူတဲ့ပုဂ္ဂိုလ်၄ယောက်ကိုတေတံစီရင်မှုအပေါ်ပြင်းထန်စွာရှုတ်ချတယ်လို့ညီနောင်များမဟာမိတ်၃ဖွဲ့ဖြစ်တဲ့ရခိုင်တပ်တော် AA ကိုကောင် MNDA နဲ့တောင်ပလောင် TNL တို့ကမနေ့ကထုတ်ပြန်လိုက်ပါတယ်။NLD လွတ်တော်ကိုစလဲဟောင်းကိုဖြိုးစေရတော့ဝါရင့်နိုင်ငံရဲ့တမချောင်းသားကောင်းဆောင်ကိုကျော်မင်းယုခေါ်ကိုချင်းမီကိုလမျိုးအောင်ခေါ်ကိုမျိုးကိုအောင်သူရစော်တို့ကိုစစ်ကောင်စီကစူလိုင်လ24ရက်နေ့မှာတေတံစီရင်လိုက်တာနဲ့ပတ်သက်ပြီးထုတ်ပြန်ထားတာပါဒီလိုတေတံစီရင်လိုက်တာဟာလက်ရှိကမ္ဘာနိုင်ငံရေးရဲ့စံထားချက်တွေနဲ့ဆန့်ကျင်နေတယ်လို့ကုလသမဂ္ဂရဲ့လူ့ခွင့်ရေးညာစာတမ်းအပြည့်အစံရနိုင်ငံသားခွင့်ရေးနဲ့အာဆီယံဂျကာတာထိပ်တည်းအစည်းအဝေးကသဘောတူဆုံးဖြတ်ထားတဲ့မြန်မာနိုင်ငံဆိုင်ရာပုံသဘောတူညီချက်၅ရက်အပအဝင်မြန်မာရေးကိုနိုင်ငံရေးနည်းနဲ့ငြိမ်းချမ်းစွာဖြည့်ဆင်းရမယ့်လမ်းစဉ်တွေနဲ့လည်းလုံးဝဆန့်ကျင်နေတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ယုတ်တိမရှိတဲ့ပြည်မှုနဲ့နိုင်ငံရေးအမြင်မတူတဲ့ပုံကိုယ်တွေကိုတေတံစီရင်လိုက်တာဟာပြည်သူတစ်ရက်လုံးရဲ့ဒေါသစိတ်နဲ့ပြည်တွင်းစစ်ကိုပုံမပြင်းထန်စေမှာဖြစ်ပြီးဖြစ်ပေါ်လာမယ့်နောက်ဆက်တွဲပြဿနာအားလုံးကိုစစ်ကောင်စီကတာဝန်ယူရမှာလို့ညီနောင်များမဟာမိတ်သုံးဖွဲ့ကပြောပါတယ်စစ်ကောင်စီကအဆိုပြုထားတဲ့အမျိုးသားပြန်တဲ့တင်းမြေရေးလမ်းစဉ်နဲ့လည်းလုံးဝဆန့်ကျင်နေတာကြောင့်ညီနောင်မဟာမိတ်သုံးဖွဲ့အနေနဲ့ပြင်းထန်စွာကန့်ကွက်တယ်လို့လည်းဆိုပါတယ်မွန်ပြည်နယ်မူရုံမြို့မြို့မနှင့်ရက်ကွက်ចောင်းတစ်ဖုန်ကြီးចောင်းနာမှာဇူလိုင်လ28ရက်နေ့မနက်ပိုင်းကဆ ਾਇ ရဖတ်တပ်ဖွဲ့ဝင်တွေစီးလာတဲ့ကားကိုဖောက်ခွဲခဲ့တယ်လို့မူရုံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖကထုတ်ပြန်ပါတယ်စစ်ကောင်စီလက်အောက်ခံစစ်ဘက်ဆိုင်ရာလုံခြုံရေးတပ်ဖွဲ့ဝင်တွေစီးလာတဲ့ကားဖောက်ခွဲခံခဲ့ရတာကြောင့်3ယောက်ဒဏ်ရာရရှိခဲ့ပြီးကားလည်းထိခိုက်ပျက်စီးသွားတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်အခုတိုက်ခိုက်မှုဟာနန်းထိုက်အောင်စစ်ဆင်ရေးဖြစ်ပြီးစစ်ဆင်ရေးပြီးတဲ့နောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကစခန်းကိုလုံခြုံစွာပြန်လည်ရောက်ရှိပြီလို့မုံလုံပြည်သူကာကွယ်ရေးတပ်ဖွဲ့ကဆိုပါတယ်အဲ့ဒီကဘုံဖောက်ခွဲခံရပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်လာပြီးတရားရရှိတဲ့သူတွေကိုမုံလုံပြည်သူစေယုံကိုတည်သွားတယ်လို့ဒေသခံတယောက်ကပြောပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရှမ်းပြည်တောင်ပိုင်းဖေခုံမြို့နယ်မိုးပြဲမြို့အင်းရင်ရှိဖက်ကမ်းမှာစစ်ကောင်စစ်တပ်ကစစ်ရေးထိုးစစ်ဆင်ရမှာပြည်သူနေအိမ်တရာကျော်မြင်းရှုပ်ဖျက်ဆီးခံခဲ့ရပြီးပြည်သူတွေလည်းစစ်ပေးရှောင်နေရတယ်လို့ရှမ်းလူခွင့်ရေးမှန်တိုင် SARF ကစူလန်လန်18ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။
အခုနှစ်မေလအတွင်းကစတင်ပြီးစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့အကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်တပ်ကနေမြေရှင်းလင်းရမှာလဲပြည်သူတွေရဲ့အိမ်တရာကျော်ကိုမြေရှို့ဖျက်ဆီးခဲ့တဲ့အပြင်ပြည်သူ6000ကျော်စစ်ပေးလို့ရကိုထွက်ပြေးသိမ်းရှောင်နေကြတယ်လို့ရှမ်းလူခွင့်ရေးမှန်တိုင်အဖွဲ့ကပြောရေးဆိုခွင့်ရှိသူစိုက်ဟော်ဆန်ကရှမ်းတန်တော်ဆင့်ကိုပြောပါတယ်ဖေခုံမြို့နယ်အတွင်းရှိစစ်ပေးရှောင်တွေကစားဝတ်နဲ့ရေခက်ခဲနေမှုတွေကိုလက်ရှိနိုင်ငံတော်တာဝန်ယူထားတဲ့စစ်ကောင်စီအနေနဲ့တာဝန်ယူဖြေရှင်းပေးဖို့လိုအပ်နေတယ်လို့စိုက်ဟော်ဆန်ကဆက်ပြောပါတယ်ဒီနေ့ဒီချိန်ဒီစစ်ကောင်စီတပ်ကဖေခုံမြို့နယ်မိုးပြဲမြို့မှာရှိတဲ့ရွာတချို့ထဲမှာတပ်ဆွဲထားတဲ့အပြင်ဇူလိုင်လ26ရက်နေ့အထိမိုးပြဲမြို့မှာစစ်ကောင်စီတပ်နဲ့PDF တို့အကြားတိုက်ပွဲတွေဖြစ်ပွားနေပါတယ်ဖကန်းမြို့နယ်စိတ်မူကြီးရွာအုပ်စုမိုးကားကြီးရွာမှာမြေစာပုံပြိုကျမှုကြောင့်ရေမစေးသမား2ယောက်သေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်ဇူလိုင်လ28ရက်နေ့မနေ့ကမနက်9နာရီလောက်မှာစိတ်မူကြီးရွာရဲ့အနောက်ဘက်မိုးကားကြီးရွာနဲ့စိတ်မူကြီးရွာကြားမှာအမျိုးသား3ယောက်ရေမစေးကြောက်တူးနေတဲ့အချိန်အမြင့်ပေ200လောက်ရှိတဲ့မြေစာပုံပြိုကျလာခဲ့ပြီး2ယောက်သေဆုံးသွားတာလို့လူမှုကူညီရေးအသင်းတာဝန်ရှိသူတယောက်က KNG သတင်းဌာနကိုပြောပါတယ်သေဆုံးသွားတဲ့သူတွေကတော့မြစ်ကြီးနားမြို့တက်ကုန်းရက်ကွက်ထွဲဆန်းနေမြေမှာနေတဲ့အသက်33နှစ်အရွယ်ဦးဒီတန်နဲ့ဆိုင်းတောင်ကြီးရွာကအသက်30အရွယ်ကိုနုံတော်လို့ဖြစ်ကြပါတယ်မြေစာပုံပြိုကျလို့တည်သွားတယ်အဲ့ဒီအမျိုးသား2ယောက်ရဲ့ရုပ်အလောင်းကိုတော့မြန်မာနိုင်ငံလူမှုကယ်ဆယ်ရေးအဖွဲ့ဖကန့်စိတ်မူတင်ကလူမှုကူညီရေးအသင်းနဲ့ဒေသခံတွေကဝိုင်းဝန်းရှာဖွေခဲ့ကြတာဖြစ်ပါတယ်ရှင်ခုတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီကကျင်းပဖို့ပြင်ဆင်နေတဲ့ရွေးကောက်ပွဲမှာအထွေထွေအုပ်ချုပ်ရေးဦးစီးဌာနကဝန်ထမ်းတွေနဲ့မိသက်တက်ဖွဲ့ဝင်တွေကိုမဲယုံမှုတာဝန်ပေးအပ်ရင်တရားမျှတမှုရှိမှာမဟုတ်လို့ဗလိုက်မှုတွေပဲဖြစ်လာမယ်လို့ရွေးကောက်ပွဲလေးလာစောင့်ကြည့်သူတွေနဲ့ဝါရင်နိုင်ငံရေးသမားတွေကဝေဖန်လိုက်ပါတယ်ဒီအကြောင်းကိုတော့တန်လွင် Time သတင်းဌာနကခရစ်စတီနာကသတင်းပေးပို့ထားပါတယ်ရှင်ရွေးကောက်ပွဲမှာပညာရေးဝန်ထမ်းတွေအပြင်ထွေရဝန်ထမ်းအနေနဲ့မိသက်တက်ဖွဲ့ဝင်တွေကိုပါမဲယုံမှုတာဝန်ပေးအပ်သွားမယ်လို့စစ်ကောင်စီပြည်ထောင်စုရွေးကောက်ပွဲကော်မရှင်ပြောခွင့်ရဥက္ကမဦးကအင်္ဂါနေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါရွေးကောက်ပွဲလေးလာစောင့်ကြည့်သူတူကတော့ရွေးကောက်ပွဲမှာပညာရေးဝန်ထမ်းတွေသာမဲယုံမှုဖြစ်တင်ပြီးအဲ့လိုမှမဟုတ်ပဲထွေရုံနဲ့မိသက်တက်ဖွဲ့ဝင်တွေကိုမဲယုံမှုတာဝန်ပေးအပ်ပါကတရားမျှတမှုရှိလာမှာမဟုတ်ဘူးလို့ဝေဖန်လိုက်ပါတယ်တကယ်တမ်းကျတော့အဲ့လိုမျိုးတော့တောင်းပြလိုက်မယ်ဆိုရင်တော့ကျွန်တော်တို့ဗလိုက်မျိုးရှိလာမှာပေါ့နော်။နဂိုရီကကျွန်တော်တို့နိုင်ငံရဲ့အခြေအနေကကျွန်တော်တို့ဆရာဆရာမတွေကိုမဲယုံမှုဖြစ်တောင်းပြတယ်ဆိုတာကဆရာဆရာမတွေလည်းအမှန်တကယ်ဆိုရင်မဲယုံမှုဖြစ်တောင်းမပေးတင်ဘူး။ဟိုဒါကြားနေတဲ့အဖွဲ့ကြီးဒါမှမဟုတ် volunteer တွေခေါ်ရမယ်။ခေါ်ပြီးတော့အဲ့လိုပြရမှာ။အခုကဟိုဆရာမတွေကကျွန်တော်တို့ရဲ့နိုင်ငံအခြေအနေကဆရာမတွေကိုပြတယ်ဆိုတာဆရာမတွေကတော့မပူပြီးတော့နည်းနည်းဆဲဖြစ်နေတယ်ပေါ့နော်။အခုဟိုထွေအုပ်ဆိုတော့ပူဆိုးတာပေါ့ကျွန်တော်ကဒီရန်ရာတစ်ခုရဲ့အော်နောက်ကလိုက်လုံနေရဆိုတော့ဗလိုက်မှုကြီးရှိလာပါတယ်ဒီနေ့နော်တရားမျှတမှုရှိလာမှာမဟုတ်ဘူးစစ်ကောင်စီပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတော့ပြီးခဲ့တဲ့2020အထွေထွေရွေးကောက်ပွဲမှာမဲယုံမှုတချို့ဟာဥပဒေပြင်ပလှုပ်ဆောင်မှုတွေလှုပ်ဆောင်ခဲ့တဲ့အတွက်အရေးယူမှုတွေဆောင်ရွက်ထားတယ်လို့ပြောပါတယ်ဝိုင်းရင်နိုင်ငံရေးသမားတဦးဖြစ်တဲ့ဦးဖေတန်းကလည်းအထွေထွေအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်းအနေနဲ့မိသက်တပ်ဖွဲ့ဝင်တွေဟာအစိုးရအဖွဲ့ရဲ့အစိပ်ပိုင်းတွေဖြစ်တာကြောင့်ရွေးကောက်ပွဲမှာသူတို့တွေကိုတာဝန်ပေးအပ်ပါကလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်လာမှာမဟုတ်ဘူးလို့ဝေဖန်လိုက်ပါတယ်။ဆရာဆရာမတွေကတော့ပူပြီးတော့ဝန်ထမ်းတန်းမှာကိုအစိုးရနဲ့ဆက်နွယ်မှုအနည်းဆုံးဝန်ထမ်းပေါ့။သူတို့တို့မိသက်တို့ဆိုတော့ဟောဒါဒီအစိုးရအဖွဲ့ကြီးရဲ့အဲဒါအစိပ်ပိုင်းတွေဖြစ်တယ်။လက်ရှိအစိုးရရဲ့ရွေးကောက်ပွဲအောင်နိုင်ရေးအတွက်ပေါ့နော်သူတို့မှာအဲတုံးတရားတာဝန်ရှိရဲဆိုတဲ့ပုံစံမျိုးဆိုရင်ကြောင်းကြတဲ့စိတ်ခံစားမှုဖြစ်သွားမယ်ဒါမှမဟုတ်ဖြစ်သွားအောင်လုပ်မယ်ဆိုရင်တော့အဲရေကောက်ပွဲကတော့ဖျံဖျဲရဖြစ်မှာမဟုတ်ဘူးပြီးခဲ့တဲ့2020အထွေထွေရေကောက်ပွဲမှာတနိုင်ငံလုံးအတိုင်းအတာနဲ့မဲယုံပေါင်း 3,900 ကျော်ဖွင့်လှစ်ခဲ့ပြီးပညာရေးဌာနကအကြောင်းဆရာဆရာမတွေကိုမဲယုံမှုအဖြစ်တာဝန်ထမ်းဆောင်စေခဲ့တာပါဒါပေမဲ့စစ်ကောင်စီကတော့ရွေးကောက်ပွဲမှာမဲမတမာမှုတွေရှိခဲ့တယ်ဆိုတဲ့အကြောင်းပြချက်နဲ့အာဏာသိမ်းယူခဲ့ပါတယ်။မဲစင်းအကြောင်းပြချက်နဲ့အာဏာသိမ်းယူထားတဲ့စစ်ကောင်စီကတော့လာမယ့်2023ခုနှစ်မှာအထွေထွေရွေးကောက်ပွဲပြန်လည်ကျင်းပပေးသွားမယ်လို့ပြောဆိုနေတာပါ။အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့စစ်ကောင်စီကကျင်းပမယ့်ရွေးကောက်ပွဲကိုနှီးလန့်မျိုးစုံအသုံးပြုပြီးတားဆီးဆောင်ရွက်သွားမယ်လို့ထုတ်ပြန်ထားပါတယ်။
စနေမျိုးဝစခန်းမှုကိုရခိုင်တပ်တော်ကဖမ်းဆီးသွားပြတဲ့နောက်တင်းမာမှုတွေရှိနေတာမို့ကြောက်ဖြူခရိုင်စနေမျိုးကမြို့သူမြို့သားတွေအိမ်ပြင်မထွက်ရဲကြပဲရှိနေတယ်လို့ဆိုပါတယ်ဒီအကြောင်းကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်ရှင်ရခိုင်ပြည်နယ်ကြောက်ဖြူခရိုင်စနေမျိုးစခန်းမှုရေအုပ်ကျော်စင်ဝင်းကိုတလင်းလာနေမနေ့ပိုင်းကရခိုင်တပ်တော်အေအေကဖမ်းဆီးသွားပြီးတဲ့နောက်အခြေအနေတွေဟာဆက်လက်တင်းမာနေစေဖြစ်တာကြောင့်မျိုးရဲ့အခြေအနေမှာပုံမှန်အဆင့်ကိုမရောက်သေးဘူးလို့မြို့ခံတွေကပြောဆိုကြပါရယ်စခန်းမှုရေအုပ်ကျော်စင်ဝင်းကိုဖမ်းဆီးသွားပြီးနောက်၃ရက်ကြာလာတဲ့အထိစစ်ကောင်စီတပ်နဲ့အေအေတို့အကြားနှစ်ဖက်စီတင်းမာမှုတွေရှိနေစေဖြစ်ပြီးအရဲသားတွေမှလည်းဖမ်းဆီးခံထားရစေဖြစ်တာကြောင့်မြို့ခံအများစုဟာအိမ်အပြင်ကိုမထွက်ရေးကြပဲအိမ်ထဲမှာပဲနေထိုင်နေကြတယ်လို့စနေမျိုးကလူမှုရေးလှုပ်ရှားသူတူကပြောဆိုပါရယ်เนี่ยอูชิมาลงมาตะคู่นี่มันลงได้ปုံการนี่นี่เล่าเมนลงละได้ตะชิมมาတော့วงบงไดสุยไม่รู้ป่ะแล้วมันนี่คือเนี่ยจ้ะอูครับอืมแต่เพชรเนี่ยก็ปုံการเกียรติก็เราเรารู้ดิสายมาสุยแต่เพชรอืมเต็มมาลูกนี่โปรโลยไปๆนะโหเป็ดเพชรบุญนี่เจอนี่นี่ไปโหออลอเป็ดนี่เข้ามาไปเป็นทะพอจานี่ทะพอလက်ရှိစနေမျိုးမှာစစ်တပ်နဲ့ရေးအင်အားတွေတိုးချထားပြီးအရဲသားတွေကိုလည်းဖမ်းဆီးမှုတွေရှိခဲ့တာကြောင့်ပြည်သူတွေအကြမ်းမှဖမ်းဆီးစစ်ဆေးခံရမှာကိုစိုးရိမ်မှုတွေရှိနေကြတယ်လို့စနေမျိုးကအမည်မဖော်လူသူတူဦးကပြောဆိုပါရယ်စစ်တပ်မျိုးကပါပိုက်တယ်ဒီနေ့ကတော့ခေါင်းစင်းတွေကခင်နူးတော့ဒီလိုပါတယ်တုံးသွားတော့ဒီနေ့ကဥပုံနည်းဖက်ရတဲ့ကြောင့်ကျုံးမသိရလေတဲ့ကတော့တဲကဖို့ထောင်းပါလာပါစားမှုစိုက်ဖို့လို့လို့ဒီဖက်ဒီကတော့နားလည်ရအောင်ပါတယ်တော်တည်နည်းလည်းစနေမျိုးရေစခဲမုံဖန်စီခံရမှုနဲ့ပတ်သက်လို့စစ်တပ်ကဒေသခံ14ဦးကိုဖန်စီခဲ့ပေမယ့်နောက်ပိုင်းမှာတော့အမျိုးသမီး4ဦးအပါအဝင်12ဦးကိုပြန်လွှတ်ပေးခဲ့က3ဦးကိုဆက်လက်ဖန်စီထားစေဖြစ်တယ်လို့သိရပါဗျ။ကြန့်ရှိနေတဲ့အမျိုးသား3ဦးဟာကြောက်ဖြူမျိုးအခြေဆိုင်ခါလာရ34တရင်ထဲမှာဆက်လက်ထိန်းသိမ်းခံထားရပြီးသူတို့အထင်မှာ16နှစ်အရွယ်ယောက်ျားလေးတဦးပါဝင်တယ်လို့သိရပါဗျရှင်။ကချင်ပြည်နယ်မြကျိနားမြို့တဖက်ကန်ဝိုင်းမော်မြို့နယ်ကပြည်သူစစ်ဂိတ်စခန်းကိုဒီကနေ့မနက်စောစောမှာကချင်လွတ်လပ်ရေးတပ်မတော် KIA ကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ပွဲထဲမှာစစ်ကောင်စီတပ်နဲ့ပြည်သူစစ်တပ်ဖွဲ့ရဲ့အလောင်း6လောင်းရရှိခဲ့ပြီးစစ်ကောင်စီတပ်ဘက်ကတော်တော်များများနဲ့ဒဏ်ရာရရှိခဲ့တယ်လို့ကချင်တော်လှန်ရေးအသိုင်းအဝိုင်းကဆိုပါတယ်။ KIA ကဘာကြောင့်ဝိုင်းမော်မြို့နယ်ကပြည်သူစစ်စခန်းကိုတိုက်ခိုက်ခဲ့တာလဲဆိုတာကိုတော့မြကျိနားသတင်းချန်နယ်ကကိုရိုဆန်းကစူးစီးတင်ဆက်ပေးထားပါတယ်ရှင်။ဝိုင်းမော်မြို့နယ်ဝူရံကျေးရွာကစစ်ကောင်စီလက်အောက်ခံလီစုပြည်သူ့စစ်ဂိတ်စခန်းကိုဒီကနေ့မနေ့7နာရီလောက်ကကချင်လွတ်လပ်ရေးတပ်မတော် KIA ကနေဝင်ရောက်တိုက်ခိုက်ခဲ့တာပါဝူရံကျေးရွာမှာတပ်ဆွဲထားတဲ့ပြည်သူ့စစ်ဂိတ်စခန်းဟာအခုလက်တလောမှာဖျက်သွားဖျက်လာတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးနေတဲ့ဂိတ်စခန်းဖြစ်ပြီးဒီကနေ့မနေ့တိုက်ပွဲမှာပြည်သူ့စစ်အဖွဲ့ကထိခိုက်သေးဆုံးမှုရှိခဲ့တယ်လို့ဒေသခံကပြောဆိုခဲ့ပေမဲ့မြကျိနားသတင်းစာနဲ့အနေနဲ့တိကျအတည်ပြုနိုင်တာတော့မရှိသေးပါဘူးအမီမဖော်ရဲတဲ့ဒေတာခံတယောက်ကတော့မိချီနာဂျာနယ်ကိုအခုလိုပြောပြပါဗျဒီမနေ့2နာရီလောက်ကနေလာပစ်တာ3နာရီခွဲလောက်ထိကြာတယ် KIA ဘက်ကနေသူတို့ဂိတ်အထက်ထိကိုဝင်ပစ်ကြတာပြည်သူစစ်ဘက်ကတည်ဆုံးတာရှိနိုင်တယ်ဂျန်တဲ့သူတွေကအကုန်ထွက်ပြေးကုန်တယ်ထင်တယ် KIA ကအဲ့ဒီဂိတ်ကိုမီးရှို့ပြီးမှပြန်ထွက်မယ်လို့နေတာပြည်သူတွေရဲ့အိမ်တွေနဲ့အရင်ကတော့မရှို့ပဲပြန်ထွက်သွားကြတယ်လက်နက်တွေလည်းတင်သွားကြတယ်တဲ့အဲ့ဒီပြည်သူစစ်ဂိတ်စခန်းတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီလက်အောက်ခံစစ်သားတွေကလမ်းသွားလမ်းလာပြည်သူတွေရဲ့ကားဆိုင်ကယ်တွေကိုပိတ်ဆို့လိုက်တဲ့အပြင်ပြည်သူတွေရဲ့ဖုန်းတွေမတ်ပုံတင်တွေစစ်ဆေးနေတယ်လို့လည်းဆိုပါရယ်တူခါလာမဖို့ရောမော်တော်ကပါကောလူတွေကိုလည်းအရင်စစ်နေတယ်လမ်းမကိုတစ်တာပြတားလိုက်တာဆိုင်ကယ်ကားတွေပေါ်ကလူတွေကိုဖုန်းတွေစစ်တယ်မတ်ပုံတင်တွေစစ်တယ်စတုံးဘက်ကကားကြီးတွေကိုရောဝိုင်းမော့ဘက်ကတက်လာတဲ့လိုင်းကားတွေကိုရောပိတ်ထားတယ်ကြောင်းကျို့ဖို့လူတွေကိုတော့ဖျက်တမ်းခွင့်ပြုတယ်ဒီကနေ့မနေ့၈နိုင်ခွဲလောက်အထိအဲ့ဒီဂိတ်စခန်းမှာစတုံးဘက်ကဆင်းလာတဲ့ကားတွေနဲ့ဝိုင်းမော်ဘက်ကတက်လာတဲ့ကားအစီး20ထက်မနည်းကိုဖျက်တမ်းသွားလာခွင့်မပြုဘဲစစ်ဆေးမေးမြန်းနေတယ်လို့လည်းဒေတာခန်ပြည်သူတဦးကပြောပါရယ်ဝိုင်းမော်မျိုးအမှတ်58တိုင်ရင်ကနေစစ်ကောင်စီတပ်သား30လောက်အဲ့ဒီတိုက်ခိုက်ခံရတဲ့ဝူရန်ပြည်သူစစ်ဂိတ်စခန်းမှာတွားရောက်စစ်ကူချထားပြီးပြည်သူတွေကိုဖျက်တမ်းခွင့်ပိတ်ထားတာဖြစ်ပါရယ်ဝိုင်းမော်မျိုးနယ်ဝက်ရှောင်ကျေးရွာအနီးနန်စောရန်ကျေးရွာဘက်မှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီပြည်သူ့စစ်ပူးပေါင်းတပ်ဖွဲ့တွေစစ်ရေးတင်းမာနေတာလည်းဖြစ်ပါတယ်။ဒီလအစောပိုင်းတုန်းကတော့နန်စောရန်ကျေးရွာတဝိုက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့လီစုပြည်သူ့စစ်အင်အား300ကျော်လောက်ကလာရောက်တိုက်ခိုက်ခဲ့လို့ KIA နဲ့တိုက်ပွဲဖြစ်ခဲ့ပါတယ်။
နောက်တရက်မှာတော့ဝိုင်းမော်အခြေဆိုင်ခလာရ58ကလက်နက်ကြီးတွေနဲ့ပစ်ခဲ့ပြီးမြစ်ချနာကလေရင်နစီနဲ့ KNA တပ်စခန်းရှိရာကိုတိုက်ခိုက်ခဲ့ပါသေးတယ်။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်တော်တို့မြစည်းမရေဒီယိုကထုတ်လွှင့်ပေးနေတဲ့သတင်းအစီအစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ယင်ပွင့်ပြောပြရှင်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့မြစည်းမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါတယ်ခင်ဗျာမြစည်းမရေဒီယိုရဲ့ဒီနေ့ညသတင်းတွေကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ကက်ဘေးကနေကင်းဝဲပြီးတော့ကိုစိတ်နှစ်ပါးကျမ်းမာရှင်းတာကြပါစေလို့မြစည်းမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်မြန်မာပြည်သူတွေနဲ့အတူရက်တိနေမဲ့မြစည်းမရေဒီယိုပဲဖြစ်ပါတယ်နားဆင်ခဲ့ကြသူတွေအလုံးကျမ်းမာကြပါစေခင်ဗျာမင်္ဂလာမနက်ခင်းပါခင်ဗျာဇူလိုင်လ29ရက်တောက်ကြနေ့မနက်တိုင်းရင်းသားရေဒီယိုမြန်မာဘာသာအစီအစဉ်ရဲ့သတင်းတွေကိုစတင်အတန်လွှင့်နေပါပြီမြန်မာနိုင်ငံသူနိုင်ငံသားတွေဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုကျန်းမာစွာဖြတ်သန်းနိုင်ကြပါစေလို့တိုင်းရင်းသားရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ကျွန်တော်ကနောင်နောင်ပါဒီနေ့မနက်သတင်းတွေကိုတော့ကျွန်တော်နောင်နောင်နဲ့အတူကိုလင်းထက်တို့ကတင်ဆက်သွားမှာပါခင်ဗျာ